ပြည်သက်များအားလုံးပဲမင်္ဂလာပါကျွန်မတို့စံတော်ချင်းရဲ့နှီးပညာရုံအစီအစဉ်ကနေကြိုဆိုလိုက်ပါရစေဒီတစ်ပတ်မှာတော့ Samsung ကနေပြီးတော့လာမယ့်နှစ်စံပိုင်းမှာကွင်းညွတ်နိုင်တဲ့ smartphone ထုတ်လုပ်မယ့်အကြောင်းနဲ့ Galaxy S10 ကိုမတူညီတဲ့အရွယ်စား၃မျိုးနဲ့ထုတ်လုပ်သွားမယ့်အကြောင်းအရာတွေအပါအဝင်အခြားစိတ်ဝင်စားဖို့ရအသစ်ထွက်နှီးပညာပစ္စည်းတွေကိုပါတင်ဆက်ပေးသွားမှာဖြစ်ပါရဲ့ရှင်ပထမဆုံးအနေနဲ့တင်ဆက်ပေးချင်တာကတော့ Samsung ကနေပြီးတော့လာမယ့်နှစ်စံပိုင်းမှာကွင်းညွတ်နိုင်တဲ့ smartphone ထုတ်လုပ်မယ့်အကြောင်းပါကိုညွတ်နိုင်တဲ့နှီးပညာပါဝင်တဲ့ smartphone ကိုထုတ်လုပ်ဖို့အတွက်အရင်နှစ်တွေကတည်းက Samsung အနေနဲ့လှုပ်ဆောင်နေပြီးတော့အဲ့ဒီ smartphone ကိုထုတ်လုပ်ရောင်းချနိုင်တော့မှဖြစ်ကြောင်းကို Wall Street Journal ကဆိုပါတယ်ကုမ္ပဏီကထုတ်လုပ်မဲ့ဝန်သားလို့နာမည်ဟုတ်ပေးထားတဲ့ Samsung Galaxy Ace ကတက်ဘလက်အသေးစားအရွယ်ကိုညွတ်နိုင်တဲ့ဖုန်းအမျိုးအစားတစ်ခုဖြစ်ပြီးတော့လာမယ့်နှစ်စံပိုင်းမှာထုတ်လုပ်ရောင်းချထားတော့မှာပါအဲ့ဒီ Galaxy A smartphone က iPad mini 4 tablet လို့ခုနှစ်လက်မကျော်အရွယ်စားရှိနိုင်ပြီးတော့ပတ်စံအိတ်လိုမျိုးအလွယ်တကူခောက်ပြီးတယ်ဆောင်သွားနိုင်ပြီးတော့ဒေါ်လာ1500ကျော်နဲ့ရောင်းချသွားပဲရှိပါတယ်ရှင်ဒုတိယတစ်ခုအနေနဲ့မျက်နှာပြည့်အရွယ်စားကြီးကြီးနဲ့ထွက်ရှိလာတဲ့ Xiaomi Mi Max 3အကြောင်းကိုတင်ဆက်ပေးကြပါမယ်Xiaomi ကနေမျက်နှာပြင်အရွယ်စားအရင်ထက်ပိုကြီးမားတဲ့ Mi Max 3ကိုကြေညာလိုက်ပြီးတော့ဒီ smartphone ကတော့ 6.6 လက်မအရွယ် 18:9 မျက်နှာပြင်အချိုးအစားနဲ့ထွက်ရှိလာမှာဖြစ်ပါတယ် No way don't sleep just fucking he lives cuz we in try no be I've been building my throne and I did it alone if you are curious Oh, I am so cold but so hot in the sheets my body has got this need အရင်နှစ်ကထုတ်လုပ်ခဲ့တဲ့ Mi Max 2မှာတော့မျက်နှာပြင်အရွယ်အစား6.4လက်မသာရှိပြီးတော့ Mi Max Series တွေထဲမှာတော့အခုထုတ်လုပ်လိုက်တဲ့ smartphone ကမျက်နှာပြင်အရွယ်အစားအကြီးဆုံးဖြစ်ပါတယ် Mi Max 3မှာ 4nm Snapdragon 630 chip နဲ့အထိုင်းချထားပြီးတော့ 12MP Plus 5MP Jawback Camera တစ်လုံးနဲ့ 8MP အရှိကင်မရာတစ်လုံးလည်းတက်ဆင်ထားပါတယ်အဲ့ဒါအပြင် face unlock နဲ့လက်ဗူရလုံခြုံရေးစနစ်တို့ပါဝင်ပြီးတော့ battery ကို 5500mAh ထွက်သွင်းပေးထားပြီးတော့ $250ဝန်းကျင်နဲ့ရောင်းချသွားမှာဖြစ်ပါတယ်ရှင် No way don't sleep just fucking he lives cuz we in try no be something နောက်တစ်ခုကတော့15ချိန်ပြုတ်ကြပေမဲ့လေဖုန်းမျက်နှာပြင်မကွဲစေတဲ့ Gorilla Glass နှီးပညာအကြောင်းကိုတင်ဆက်ပေးကြပါမယ်။ဖုန်းသုံးနေရင်မတော်တဆပြုတ်ကြပြီးတော့မျက်နှာပြင်ကွဲအပ်တာတွေမရှိသေးဘူးအတွက် Corning ကနေပြီးတော့ Gorilla Glass နှီးပညာကိုတရားဝင်ကြေညာလိုက်ပြီးတော့အရင် Gorilla Glass ဖိုက်ထက်ပိုပြီးတော့နှစ်ဆခံနိုင်ရည်ရှိတယ်လို့ကုမ္ပဏီကဆိုပါတယ်။Gorilla Glass နှီးပညာအရတမီတာအမြင့်ကနေပြီး15ချိန်အထိ smartphone တွေပြုတ်ကြပေးမယ်လေမျက်နှာပြင်ကွဲအပ်တာတွေမရှိအောင်ကာကွယ်ပေးနိုင်တယ်လို့ကုမ္ပဏီကထုတ်ဖော်ပြောဆိုပါရယ် Corning အနေနဲ့နာမည်ကြီး smartphone ကုမ္ပဏီတွေအတွက် Gorilla Glass နှီးပညာကိုအရင်ကတည်းကထောက်ပံ့ပေးနေပြီးတော့နောက်ဆုံးပေါ် Gorilla Glass နှီးပညာကိုတော့အခုနှစ်နောက်ပိုင်းမှာထွက်ပေါ်လာမယ့် smartphone တွေမှာအသုံးပြုပွဲရှိပါရယ်ရှင်ဒီတစ်ပတ်ကျွန်မစံတော်ချိန်ရဲ့နှီးပညာရုံအစီအစဉ်မှာနောက်ဆုံးတစ်ခုအနေနဲ့တင်ဆက်ပေးချင်တာကတော့အရွယ်အစား၃မျိုးထုတ်လုပ်မဲ့ Samsung Galaxy S10 အကြောင်းပါ Samsung နေနဲ့ Galaxy Note 9ကိုတရားဝင်မိတ်ဆက်ဖို့သတင်းပတ်အနည်းငယ်သာလိုသေးပေမဲ့နောက်ထပ်ထုတ်လုပ်မဲ့ Galaxy S10 နဲ့ပတ်သက်တဲ့အချက်အလက်တချို့ထွက်ပေါ်လာပါတယ် Galaxy S10 ကိုမတူညီတဲ့အရွယ်အစား၃မျိုးနဲ့ထုတ်လုပ်သွားမှာဖြစ်ပြီးတော့ 5.8 လက်မ 6.1 လက်မနဲ့ 6.4 လက်မအရွယ်အစားတွေဖြစ်တယ်လို့လည်းသိရပါတယ်fingerprint sensor ကိုလည်း smartphone မျက်နှာပြင်အောက်မှာထည့်သွင်းလာမှာဖြစ်ပါတယ်။အဲ့ဒါအပြင် Galaxy S10 မှာကင်မရာ၅လုံးအသုံးပြုလာနိုင်တယ်လို့လည်းသတင်းတွေထွက်ပေါ်နေပါတယ်။အရင်ကထုတ်လို့ရောင်းချခဲ့တဲ့ Galaxy Note 9မှာတော့ကြောဘက်ကင်မရာ၂လုံးနဲ့အရှေ့ဘက်ကင်မရာ၁လုံးတက်ဆင်ထားပြီးတော့ 5.8 လက်မ 6.2 လက်မအရွယ်အဖြစ်ထုတ်လုပ်ခဲ့ပါတယ်ရှင်။
ဒီတစ်ပတ်စံတော်ချိန်ရဲ့ဤပညာရုံအစီအစဉ်ကိုဒီမာရီမဲ့ရနာကြပါတယ်။နောက်တစ်ပတ်တွင်မှလည်းအပတ်စဉ်ဗုဒ္ဓုံနေ့တိုင်းတင်ဆက်ပေးနေကြဖြစ်တဲ့ကျွန်တော်တို့စံတော်ချိန်ရဲ့ဤပညာရုံအစီအစဉ်မှာအများပြည်သူတွေအတွက်ဘူတုတ္တရရှိစေနိုင်မယ့်ဤပညာအကြောင်းအရာတွေနဲ့အသစ်ထွက်ဤပညာပစ္စည်းတွေကိုတင်ဆက်ပေးသွားမှာဖြစ်လို့ဆက်လက်ဆောင်မြည်ကြည့်ရှုကြဖို့ဖိတ်ခေါ်ရင်းနှုတ်ဆက်လိုက်ရပါတယ်။အားလုံးပဲကိုစိတ်နှပြရှင်လန်းချမ်းမြေ့ကြပါစေရှင်။